ဒီအချိန်မှာ22ရာစုပင်လုံညီလာခံကိုဇူလိုင်လ16ရက်ဝန်းကျင်မှာကျင်းပဖို့ရထားတယ်လို့သတင်းရရှိပါတယ်။ဒီကနေ့မြို့သားပြန်လည်တင်းမြတ်ရေးညချမ်းရေးဘဟုဌာနမှာ3ရက်ကြာပြုလုပ်နေတဲ့အစိုးရလွှတ်တော်တမတော်စုဖွဲ့စီဝေးအပြီးမှာပြည်ထောင်စုညချမ်းရေးဆွေးနွေးမှုပူးတွဲကော်မတီအတွင်းရေးမှုအဖွဲ့ဝင်ဦးလာမောင်ရွှေကပြောကြားလိုက်တာပါ။ပြည်ထောင်စုညချမ်းရေးဆွေးနွေးမှုပူးတွဲကော်မတီအတွင်း
ကျွန်တော်တက်ဆိုင်ရာလူကြီးကိုတင်ကြပြီးတော့အတီးပြူးချက်ကိုတော့ UVDJ စီမှာပဲအတီးပြူးမှာပဲကျွန်တော်တို့ကတော့ရက်ကျွေးနေပြင်နေတဲ့အခြေအပါပဲဒါပေမဲ့တော့အဲ့ဝင်းကျင်မဲ့တရားပေါ့ဖြစ်မှာပါအဲ့တော့အများထင်တယ်လို့အချို့ဒေသတွေမှာရှမ်းလို့ပါလို့ပါတယ်အချို့ဒေသတွေမှာနိုင်ငံရေးဆွေးနွေးပွဲတွေမကျင်းပနိုင်သေးတဲ့အခက်ခဲရှိမယ်လို့ကိုယ်ပင်တာမျိုးလည်းရှိနေမှာဒါပေမဲ့အားလုံးကတော့ NC လက်မှတ်ထိုးထားတယ် NC ပြဋ္ဌာန်းချက်မှာညီလာခံလုပ်ရမယ်ဆိုတာပြဋ္ဌာန်းထားတဲ့အတွက်အားလုံးကဒီကိစ္စတွေပဋ္ဌာန်းသာလက်နက်ဆယ်ဘွယ်လုံးဝလည်းညီလာခံလုပ်ဖို့သဘောတူတဲ့အတွက်အခုရှိတဲ့အနေအထားမှာအကောင်းဆုံးဖြစ်နေတဲ့ညီလာခံဆောင်ရွက်အကောင်းဆုံးရလက်ရအောင်ပြင်ဆင်နေတဲ့အနေအထားဖြစ်တယ်။ကဏ္ဍ၅ခုကို၃ရက်ကြာဆွေးနွေးရမှာတော့လွတ်လွတ်လပ်လပ်ဆွေးနွေးနိုင်ခဲ့တယ်လို့သိရပါတယ်။တိုင်းရင်းသားလက်နက်ကိုင်ကိုယ်စားလှယ်အဖွဲ့နိုင်ငံရေးပါတီကိုယ်စားလှယ်အဖွဲ့အစိုးရအဖွဲ့တက်မတော်လွတ်တော်ကိုယ်စားလှယ်အဖွဲ့နဲ့လုပ်ငန်းညီနိုင်အစည်းအဝေးကို၃ရက်ကြာထပ်မံပြုလုပ်သွားမယ်လို့ဆိုပါတယ်အခုဆွေးနွေးမှုရရှိတာတွေကိုတော့လာမယ့်ဇွန်25ရက်ကနေ28ရက်အထိမြန်မာပြည်ပဆိုင်ရာကွန်ဗာဂျင့်စင်တာမှာ၃ရက်ကြာဆွေးနွေးသွားမှာဖြစ်ပါတယ်အဆိုပါလုပ်ငန်းညီနိုင်အစည်းအဝေးအပြီးမှာ22ရာစုပင်လုံညီလာခံတတိယအကြိမ်ကျင်းပမယ့်ရက်အတိအကျကိုထုတ်ပြန်ပေးနိုင်မှာဖြစ်တယ်လို့သိရပါတယ်